ဒီနေ့သာသနာ့နှစ်ထောင်၅၅၄ခုကောသာနဂရ၁၃၅၅၄ခုဒုတိယဝါဆိုလာလေးကျော်ဆင်းနာယနေ့ဦးဇင်းတော်ဝါရင်ကာလခုလုံးနေ့မှာပြန်ကုန်မြို့ကမာယုံမြို့နေ့တရားဝေကျောင်းတိုက်ကြီးတွင်မှာဘုဂဝေရင်ဆောင်သုံးရင်းနဲ့တရားဓမ္မများကျင့်သုံးမှုရရှိလာကြတဲ့ ဘုရားတရားကြီးကမာယာဘုရားတကယ်လို့ဦးဇင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားတွေပနာတော်တွေကိုဟောကြားခွင့်ရပါတယ်။ဘေးတော်ကောင်းတရားကောင်းတို့ကလည်းမြတ်စွာဘုရားရဲ့တရားဒေသနာတော်တွေကိုနားလည်ကြည်ညိုခွင့်ရကြ။တရားနာတယ်ဆိုတာဘဝမှာအင်မတန်လိုအပ်တဲ့အလုပ်တစ်ခုလို့ဦးဇင်းတို့အဲ့လိုမြင်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်တရားရဲ့စွမ်းအင်သတ္တိ အကျဉ်းအချင်းနှမျိုးရှိဘိန္ဒယေတရားရဲ့စွမ်းအင်သတ္တိအကျဉ်းချင်းအချင်းချုပ်အဖြစ်ဘယ်နှမျိုးရှိတယ်လဲနှမျိုးရှိနံပါတ်၁ကပါလဲဆိုတော့တတဝါတို့ကိုတတ္တာယာပေးတဲ့တရားဆိုတာတတ္တာယာပေးတဲ့စိတ်နှလုံးကိုယ်ပိုင်းနေတာကိုအေးချမ်းသွားအောင်လှုပ်ဆောင်နိုင်တဲ့အစွမ်းသတ္တိဟာတရားမှာပဲရှိတယ်ကျန်တာပင်မှာမရှိဘူး နော်စိတ်နှလုံးတွေချုပ်ထွေးနေတာကိုရှင်းသွားအောင်ဆွမ်းဆောင်နိုင်တဲ့သတ္တိတရားမှာပဲရှိတယ်ကျန်တာပင်မှာမရှိဘူးနော်စိတ်နှလုံးမှာလေးလံနေတာတွေကိုပို့ပါသွားအောင်ဆွမ်းဆောင်နိုင်တဲ့သတ္တိဟာတရားမှာပဲရှိဒါကြောင့်မြတ်စွာဘုရားရဲ့တရားတော်တွေကနံပါတ်၁သတ္တတ္တဝါတွေကိုတတ္တာယာပေးတဲ့တဲ့ဒါကိုယုံကြည်ကြတယ်ဟုတ်လားသိပါပါဘုရားဒါကြောင့်တရားဆိုတာလူတိုင်းနာတဲ့ဟုတ်လား နောက်နံပါတ်၁ကပါလဲဆိုသတ္တဝါတွေကိုသင်ရလာတဲ့ဘဝတန်လျာကနေထုတ်ဆောင်ကယ်တင်နိုင်တဲ့အစွမ်းရှိတယ်တဲ့တရားဆိုတာတရားရဲ့အကြီးအသေးအကျဉ်းချုပ်အဖြစ်အဲ့ဒါလို့နှစ်ခုမှတ်ရတယ်သတ္တယာကိုပေးတဲ့ဘဝကံတာရကနေထုတ်ဆောင်ကယ်တင်တဲ့အဲ့တော့ဒကာတော်များတို့ဦးဇင်းတို့ကုထုဇင်နေဆိုတာညာတော်အဖြစ်သောကပရိဒေဝတွေဒုက္ခတွေဒေါမနတတွေစိတ်ဆင်းရဲမှုကိုဆင်းရဲမှုတွေနဲ့ ချင်းတော်တော်များများဟာပင်မဆင်းရဲနေကြတာပဲများတယ်လို့ဦးဇင်းတို့ထင်ပါတယ်ဟုတ်လားဒါကြောင့်ပင်မဆင်းရဲနေကြတဲ့သတ္တဝါတွေဟာပင်မမှုကိုတတ်တာစီတဲ့ဆင်းရဲမှုကိုတတ်တာစီတဲ့တရားကိုနာယူဖို့လေ့လာဖို့ကျင့်သုံးဖို့မလိုအပ်ပေဘူးလားလိုအပ်တယ်ငွေကြီးရှိတာမရှိတာလည်းမဆိုင်ဘူးနော်သတ္တန်တွေဘယ်လောက်ပဲချမ်းသာချမ်းသာဂုဏ်တွေဘယ်လောက်ပဲရှိရှိ ခုလိုလိုတဲ့ကျမကြီးဘယ်လောက်ပဲကောင်းလို့တတိယတော့ကောင်းနေပါတယ်ချမ်းသာနေပါတယ်တရားမလိုပါဘူးလို့ဒီလိုမသွေးပါနဲ့ဟုတ်လားဒါကြောင့်လဲဆိုတော့ဘယ်လောက်ပဲချမ်းသာပါတယ်ဆင်ကြပါတယ်ပဲပြောပြောသူရဲ့လူဖြစ်လာရင်ဘဝရဲ့လူရလာရင်စိုးရင်တရားတော့ကဆိုတာလူတိုင်းမှရှိပါတယ်နော်နောက်ဆုံးဘဝကွယ်လွန်နေတဲ့ရောက်ခါနေမိမိချင်းမြန်လို့တဲ့အရာတွေနဲ့ခွဲရခါနေ တရားပေါ့အနိစ္စကတကားခောက်လာတဲ့အချိန်မှာလူတိုင်းလူတိုင်းဟာစိတ်နှလုံးပူပါမှုဆိုတာရှိကြရမယ်မို့လားမှန်ပါဗျာအဲကိုအားကိုးရမဟုတ်တဲ့ဒီဘုံလေးပကသနာလေးငွေကြီးတွေကိုအားကိုးရင်းနဲ့ပဲတကယ်သေးတယ်ဆက်ရောက်လာပြီဆိုတော့မှအဲ့ဒါလိုလူမျိုးကပိုးတောင်ဆင်းရဲတတ်သေးတယ်ဟုတ်လားဒါကြောင့်ဘယ်လိုလူမျိုးမှမဆိုဉာဏ်ရှိတဲ့လူသားတိုင်းအတွက်တရားဟာအင်မတန်လိုအပ်ပါတယ်လို့ အလိုအဆုံးသောအရာလို့တောင်ဦးဇင်းကပြောခြင်းတယ်ဟုတ်လားဒကာကြီးမိုင်းညာတရားမရှိရင်ကျန်တာတွေဘာပဲရှိလို့နေနေအဆင်မပြေပါဘူးတရားရှိမယ်ဆိုရင်ကျန်တာတွေဘာမှမရှိတော့လည်းပဲအဆင်ပြေအောင်နေလို့ဖြစ်ပါတယ်ဟုတ်လားဒကာကြီးမိုင်းညာဒါဦးဇင်းတို့ရန်တမ်းပြီးတော့ပြောနေတာမဟုတ်ဘူးထိုက်တဲ့နယ်တော့တရားရဲ့ချမ်းသာတရားရဲ့အေးပြန်မှုကို တရားကိုမြင်လို့တဲ့လူတိုင်းတရားကိုတန်ဖိုးထားတဲ့လူတိုင်းခံစားမှုကြသိမယ်လို့ဦးဇင်းတို့ထင်တယ်ဟုတ်လားအေးဒါကြောင့်တရားရဲ့စွမ်းရည်တတ္တိအကျမ်းမြင်အဲ့ဒါလိုနှမျိုးနားလည်ပြီးတော့တရားကိုမျက်မျက်နိုးနိုးနာယူကြည်ညိုကြရမယ်ဒီကနေ့ပေးတဲ့ဘောင်တော်ဘောင်တို့ကိုဦးဇင်းတို့ဓမ္မပရပါဠိတော်မှာရှင်ဒီဝရကိုကြောင်းကျူပြီးတော့ဟောကြားထားတဲ့ဂါထာတစ်ပုဒ်ကိုအခြေခံပြီးတော့ဗမာလိုကောင်း
dia gong de lue mei a pet chu mei di la ga re ma di dia gong tin di re ma dia ye a dei bei ni ne chang chang ba wen ni de lo ku jin lo khan sa ya ne lue mei
ကျုံနေလောကမှာလွယ်တဲ့အလုကပဲလို့အလုလဲခက်တဲ့အလုတွေကပဲလို့အလုတည်တယ်အဲ့ဒီလွယ်တဲ့အလုတည်ရဲ့အကျိုးဆက်ကဘာတွေလဲခက်ဘာတွေဆိုတဲ့အလုတည်ရဲ့အကျိုးဆက်ကဘာတွေလဲမသိတယ်မို့လားသိတယ်နော်ဒါကြောင့်အလွယ်မဲ့အခက်ကျုံတဲ့ဒီတရားတော်မနာကြသေးခင်မဟောကြသေးခင်မှာ တရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုတိတရားတရားလုံးစုံကိုကြည်တော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်တည်ဟောတော်ပညာကိုထိုကရုဏာကိုပညာကိုနှစ်ပါးစုံလို့ပြည်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ရဲ့ဂုဏ်တော်ကျေးဇူးတော်တို့ကိုယုံကြည်မြတ်လို့ရှိခိုးပူတော်ကြအောင်လို့အားလုံးအာယုံကျွတ်မြတ်စွာဘုရားကိုလုံးကြရအောင် ကရုဏာတိတနာရေယံပညာပိသောတဝိယတမောဟတမံသန္နရမရလောကကတုံဝန္တိသူကတံဂတိဝိမုဒ္ဒံကရုဏာတိတနာရေယံမဟာကရုဏာရောတိအိမြတော်တင်လုံးလေးရှိတော်မူဝါပိသတော်ပညာပိသောတဝိယတမောဟတမံ အရဟတမတိဟူသောအယံဝတ္တိဖြင့်ဝိဇာတိဟူသောမိတ်ပေါင်းကိုဖဲခွာတော်မူပြီးသသောသန္နရမရလောကကတုံလူနေပြမသတ္တဝါနန္ဒတို့၏ကြောင့်ဤတန်တို့အလေးကလေးပြုရာတချို့ရေသောဆရာသခင်ဤဖြစ်တော်မူဝါပိသသောဂတိဝိမုဒ္ဒတိဝမနုဿန္တိရယနှင့် ဧတသလိသာလာယံဤငါတံတော်ဂတိတို့မာလေယထုသဖြင့်ကျင့်လို့တော်မူပြီသတော်သူကတံသတ္တဝါတို့ဟာအကျိုးများကြောင့်ဟုတ်မှန်သောသံဃာကောင်းမှုသာမြတ်စွာဘုရားပေထသောဗုဒ္ဓံသစ္စာနည်းယတရားမြတ်ကိုလက်ပေါ်တင်တာပရမညာကဲ့သို့မြတ်သားတင်တင်သိမြင်ပေရဖျားခြင်းကိုတော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ချုပ်ခင့်ရပရမတ်မှာကိုယုံနာနှစ်ဖြာဖြစ်ကြပါတော်ဖျားတိတော်တို့သည် โอณีวนมากายวสีมโนจีเรตุงนีดวาระปนามาภิญตุบายุโจและสงโมหาชิโกอุญญุปาอิเมสวาพะยาอัลลอยเมยอัคขะจุงนีสะติมีรอนายุจายะออก ဒုက္ခရာနိအာသာဒုတိအတ္တနောအာဟိတာနိသာယင်တိဟိတင်သတ္တာဒုံသတ္တဝိပရမဒုက္ခရံအာသာဒုတိမကောင်းတည်သည့်ဖြစ်ကုန်သောအတ္တနောမိမိအတွက်အာဟိတာနိသအကျိုးစီးပွားလည်းတကယ်မရှိကုန်သောကာမနိယမှုပိသာဒုတိသုက္ခရာနိပြုလွယ်ကြကုန်၏ ကောင်းလေမကောင်းဘူးကိုယ်အတွက်လည်းအကျိုးမရှိဘူးဆိုတဲ့အလုတ်ကိစ္စတွေကကြည့်ရတာအင်မတန်လွယ်ပါတယ်ဆိုတော့တိုက်တိုက်နားရမယ်နော်တကယ်ယူမိုက်ပါအာသာဒုန်ဒီကောင်းလေမကောင်းဘူးတော့အတ္တလုံးမိမိအတွက်အာဟိတာနိသအကျိုးစီးပွားလည်းတကယ်မရှိကုန်သောကာမနိယမှုပိသာဒုတိသုခရာနိပြုရွေ့လွယ်ကြကုန်၏ယံကမ္မာကျင့်မှုတို့ဒီဝအကျင့်လုပ်တို့သည် ဤတေသာကျိုးစီပွားလည်းတကယ်ရှိသာတုံ့ဆကောင်းလေတကယ်ကောင်းဤတံကမ္မထုကဲ့သို့အကျိုးရှိတဲ့ကောင်းတဲ့အလုပ်တွေကိုကြတော့ဝေစင်စေဧကအဖြင့်ပရမတုကရအလွန်တရားပြုနိုင်ခဲ့ကုန်၏မိမိအတွက်အကျိုးစီးပွားလည်းတကယ်ရှိမဲ့တကယ်လေးကောင်းတဲ့အလုပ်တွေအကျိုးတွေအကျံတွေကြတော့ လုံးရတာပြောရတာကြံရတာအင်မတန်ကိုပဲခက်ပါလေတချို့လည်းမရှိတဲ့ကောင်းလေးမကောင်းတဲ့အလုပ်ကိစ္စတွေအပြောတွေအကျံတွေကြတော့ပြောရတာလည်းအင်မတန်လွယ်တယ်လုံးရတာလည်းအင်မတန်လွယ်တယ်ကြံရတာလည်းအင်မတန်လွယ်တယ်ကိုယ့်အတွက်တကယ်အကျိုးရှိပြီတော့တကယ်လည်းကောင်းနေဆိုတဲ့အလုပ်တွေကြတော့လုံးရတာလည်းပါတယ်လေခက်တယ် ပြောရတာလည်းခက်တယ်ကြံရတာလည်းခက်တယ်ဒီနေရာမှာမြတ်စွာဘုရားကဝေဆိုတဲ့စကားလေးဝေစင်စစ်ဧကအာရှင့်တကယ်ကိုပဲပရမဒုက္ခရံဒုက္ခရံဆိုတာခက်ခဲတယ်လို့ပြောတာအဲ့ဒီမှာရှေ့ကပရမဆိုတဲ့စကားလေးနဲ့တွဲပြီးတော့ဟောတာ
परमा लोंडे आपुवे लोंडे ने ने जोड़ा कौन है लोंडे जोजी है लोंडे जरो क्योंकि रे लो जोजुली में जो तो क्या गुमा लोंडे आपुवे क्या पारे लो ऐसे लो जोड़ा ना हो लगाई माइन्या तो सेना जी नो मकाऊने लोंडे हाँ लोंडे कौन है लोंडे जरो तो क्या दे लो ठाकुरी बेटा जी लखन ทีนี้โลกมาลวยเลยสุดาบาเวจิเลยสุดมะก้องน่ะเวลวยล่ะหุล่ะบาเวลวยล่ะเนี่ยมะก้องน่ะเวลวยล่ะทีสถานนี้กูเปลี่ยนพี่တော့ติติชาๆนี่ซีซิจิมะก้องน่ะก็ลวยเลยสุดลวยเย็นเลยมะก้องผู้เวဖြစ်มาเวหุล่ะเอริลวยเลยสุดาก็ลวยเย็นเลยมะก้องน่ะนี่ဖြစ်มั้ยอชุมศีราดิဖြစ်สาอกุโตริกูเปล่าดิปิตติจีน้าเลยเนาะเอ๊ะ ကောင်းတာတွေကသိက္ခတေတဲ့။ဒါကြောင့်သိက္ခတာတွေကိုလုပ်ရင်တော့သေချာပေါက်ကောင်းနိုင်တယ်။ဟုတ်လားတကယ်ကြီးမှန်ပါ။ဒီဒါကြောင့်ဦးဇင်းတို့ကဒီကာသာလေးကိုအခြေခံပြီးတော့လွယ်တဲ့တရားတွေဟာအကျိုးရှိခက်တဲ့တရားတွေဟာအကျိုးရှိလွယ်တဲ့တရားတွေဟာကောင်းလဲမကောင်းခက်တဲ့တရားတွေဟာကောင်းလဲကောင်းတယ်ဒီလိုလေးကြောင်းမြန်တန်ပြီးတော့ဧတ္တပေါ်ကြောင်းတို့ကိုစဉ်းစားကြည့်ကြလား။နော်? ဒါကြောင့်အလွယ်မဲ့ရင်တော့အခက်ကြုံရမယ်။လွယ်တာတွေကိုပဲလုပ်မယ်ဆိုရင်လွယ်တာကလည်းဘာပဲရှိတယ်။မကောင်းတာပဲရှိတယ်။မကောင်းတာလွယ်ရမှလွယ်တယ်။မကောင်းတာပြောရမှလွယ်တယ်။မကောင်းတာကြံရမှလွယ်တယ်။ကောင်းတာတွေလုပ်ဖို့ပြောဖို့ကြံဖို့ကြတော့ဒီမတန်ခက်တယ်တဲ့။ဒါကြောင့်ဒီနေရာမှာဦးဇင်းတို့၃ချက်လောက်ပေးတာပေါင်းကြတော့တော့ဘေရာကလွယ်ပြီးတော့ဘေရာကခက်တယ်။၃သွေးလောက်၃ဆုံလောက်ကျော်
Pramachin, Ujino Bala Diyama, Ujino Bala Mahmo Babu, Ujino Bala Diyarema. Parayin is a sign in Diyarema. Dana, Parayin, no, the guy's mind. E began Sanche Suranjian. Any Dana Sure Diyarema, Sinaji. Biyarama, Louis Lakatala of me, Ketta. Haja Lesoro, call me a look, Jushi a look. Biyara Louis Lakatala. ဒီအဲ့ဒီပြီးတာနဲ့ဆန့်ကျင်ဘက်ယူဖို့တိမ့်ပိုက်ဖို့ကြတော့လွယ်ရလားခက်သလားလွယ်တယ်ငါဟာလို့လုပ်ဖို့ဆိုတာဘာမှခက်ခဲတဲ့ကိစ္စမဟုတ်ဘူးအဲ့ဒီတိမ့်ပိုက်ခြင်းဆွဲလန်းခြင်းမြန်နိုးခြင်းဆိုတဲ့လွယ်တဲ့အလုပ်တွေကိုလွယ်တယ်ဆိုပြီးတော့ဆွတ်လုံးမယ်အဲ့ဒီလွယ်ကိုကြိုက်မယ်ဆိုလို့ရှိရင်တစ်ချိန်မှမဖြစ်မယ်လေအခက်ကြုံရလိမ့်မယ်ဟုတ်လားဒါကြောင့်တိ
ောက်ခင်မှာပဲအဲ့ဒီပစ္စည်းကလည်းကိုယ့်ကိုပြန်ပြီးတော့သိမ့်ပိုက်သွားတာနော်ကိုယ်ကပစ္စည်းကိုငါဟာလို့ပြောလိုက်တာနဲ့ထင်လိုက်တာနဲ့တိုင်နေတယ်အဲ့ဒီပစ္စည်းကလည်းမင်းလည်းပဲငါဟာလို့ပြန်ပြီးတော့သိမ့်ပိုက်ပြန်တာပဲမလွတ်လပ်တော့ဘူးနှောင်ပွဲ့မိသွားပြီဒါကြောင့်ဒီပစ္စည်းလှုပ်ရင်ကိုယ်လည်းလှုပ်တယ်ဒီပစ္စည်းပြက်ရင်ကိုယ်လည်းပြက်တယ်ပြက်တယ်ဆိုတာသိတယ်မှာပြက်သွားတာပြောတာနော်ဟုတ်လားဒီကိစ္စမိုင်းများအမြဲပစ္စည်းတွေဘလောက်ပဲပြက်ပြက်စိတ်ထဲမှာသိပြက်တယ်လို့မရှိဘူး။ကိုပစ္စည်းလေးကျတော့နည်းနည်းလေးပဲပြက်ပြက်စိတ်ထဲမှာသိပြက်တယ်ဆိုတာရှိတယ်မဟုတ်လား။အေးအဲ့ဒါဘာကြောင့်ပြက်သွားတာလဲ။ကို့ဟာလို့ဆွဲလန်းလိုက်လို့ပြက်သွားတာ။အင်မတန်ထင်ရှားတယ်နော်။ဒါကြောင့်ငါကသာသိမ့်ပိုက်တဲ့သဘောရှိတာမဟုတ်ဘူး။ပစ္စည်းကလည်းငါကိုပြန်ပြီးတော့သိမ့်ပိုက်တဲ့သဘောရှိတာပဲ။ဒါကြောင့်သိမ့်ပိုက်ရတာဟာလွယ်ပေမဲ့လို့ရေရှိမှာခွဲခွာကနေခါကာလမှာအင်မတန်ခက်ခဲတဲ့ဒေတာပေါင်းစရောပေါင်းလို့အလုံးသိကြပါလား။ရဟန်းတော်တစ်ပါးညီမကတူထားတဲ့သင်္ကန်းကိုဆွဲလန်းလို့အဲ့ဒီသင်္ကန်းကောက်ထဲမှာဆွဲလန်းပြီးတော့သေတော့ဘာဖြစ်သွားလဲလို့ကြားဖို့လဲ။တန်းဖြစ်သွားတာဒီလူတွေကြားဖို့တယ်နော်။အဲ့ဒီသင်္ကန်းကောက်ထဲမှာအဲ့ဒီတန်းပြိတာကလေဖိလေပြီးတော့နေတာ။သူသေသူပြန်တော်မူသွားတော့သူကဒီပစ္စည်းကိုဘယ်သူမှအပ်ထားခဲ့တာမဟုတ်တော့သူ့ရဲ့ပစ္စည်းကတန်ခိကဖြစ်တယ်။တန်ခိကဆိုတာတန်ငါးတွေပိုင်တဲ့ပစ္စည်း။သူမှမပိုင်ဘူးတန်ငါးတွေပိုင်တာ။အဲ့တော့တန်ငါးတွေကဒီပစ္စည်းကိုဝေဖန်ကြတော့မှခွဲကြကြတော့မှဘယ်သူယူလို့ပြောတော့အဲ့ဒီမှာအဲ့ဒီသင်္ကန်းလေးမှာဖြစ်နေတဲ့တန်းကြီးကလေဘာပစ္စည်းတွေကိုလူတော်မှာဆိုပြီးတော့ကြောက်လွန်းလို့ဒီပစ္စည်းနဲ့သူနဲ့ခွဲရမှာကိုစိုးရိမ်လွန်းလို့အဲ့ဒီသင်္ကန်းလေးသင်္ကန်းကောက်ထဲမှာတက်ပြီးတော့ပြေးနေတာယဟန်နေကအဲ့ဒါမသိဘူးမြတ်စွာဘုရားကဒိဗ္ဗစက္ခုနဲ့မြင်တယ်အဲ့ဒီတန်းကြီးအော်နေတဲ့တန်ကိုဒိဗ္ဗသုဒ္ဓအဘိညာဉ်နဲ့မြတ်စွာဘုရားကကြားတယ်ကြားတဲ့တကြောင်ဖြစ်သားတို့အဲ့ဒီသိတ္တရဲ့ယဟန်ကို9ရက်အတွင်းမှာဘယ်သူမှမယူနဲ့မကင်နဲ့ဆိုအသာထားခိုင်းတာ
အထဲထဲမှာပြဿနာတက်နေတာကိုမြင်နေမြတ်စွာဘုရားကဒကာကြီးတို့မင်္ဂသိတယ်နော်အေးခုနှစ်ရက်နေတော့ဒီသံဃိတာပေတဲ့အခါကျတော့သုတိတာနတ်ကြီးကိုရောက်တယ်ကံဆိုတာကတော့မတရားသဖြင့်ကြီးတော့မလုပ်ပါဘူးကိုလှုပ်ထားတဲ့အတိုင်းပါပဲဟုတ်လားတန်းဖြစ်ရမယ်အနေထားပါလို့တန်းဖြစ်တယ်လွတ်ရမယ်အနေထားပါတော့လွတ်သွားတယ်ဒါကြောင့်အပူလည်းမကြောက်နဲ့မကြောက်ဖဲနဲ့မနေနဲ့ဟုတ်လားဒကာကြီးမင်္ဂအေးအဲ့ဒီကြတော့မှမြတ်စွာဘုရားကသံဃာတော်တွေကိုဝေဖန်ခိုင်းတယ်ဒီတော့မှမြတ်စွာဘုရားကကျနာတို့ဒီအကြောင်းကိုရှင်းပြရင်းနဲ့အလိုဆန္ဒဆိုတဲ့တဏှာလောဘဟာသိကြောက်စရာကောင်းတယ်သိမ့်ပိုက်မှုဆိုတာသိကြောက်စရာကောင်းတယ်အဲ့ဒီသိမ့်ပိုက်မှုဆိုတဲ့အညစ်အကြေးဟာဘာနဲ့တူတယ်လဲဆိုရင်တဏမာတက်နေတဲ့တန်ကြီးနဲ့တူတယ်ဟင်ဒီကမာကြီးဘာနဲ့တူတန်ကြီးနဲ့တူတယ်အဲ့ဒီတန်ကြီးဟာတဏှာနေဖြစ်လာပြီးတော့သူဖြစ်ပေါ်လာရင်တန်ကိုပဲပုံဆုံးသွားအောင်ပျောက်ကျက်သွားအောင်ပျက်စီးသွားအောင်ရှားဖြစ်တာအဲ့ဒီတန်ကြီးကဘယ်ကဖြစ်လာတာလဲ။မှန်မှန်ဖြစ်လာ။မှန်မှန်ဖြစ်လာပြီးတော့အဲ့ဒီဖြစ်ပေါ်ရာတန်ကိုပင်ဆားပြစ်တယ်။တရားသာဝမလံသမုဋ္ဌာယတတုဋ္ဌာယဓမေဝခါရတိ။ဧဝံဒီရောနာသရိနသာနိကမာနိနယံတိဒုက္ကတိ။ဒီကထာလေးကိုမြတ်စွာဘုရားအဲ့ဒီမှာဟောတာ။နော်။တရားသာဝသမ္မာသာလိမလံတန်ကြီးဆိုတဲ့အမည်ကြီးစီသမုဋ္ဌာတိဖြစ်ပေါ်၍လာရင်။တန်ကနေပြီးတော့တန်ကြီးဆိုတာဖြစ်ပေါ်လာ။တန်တို့ဖြစ်ပေါ်လာတဲ့ထုံညင်ကြီးဒီမင်း။တန်တို့ဖြစ်ပေါ်လာတဲ့ထုံညင်ကြီးကိုတမေဝထုံညင်ကြီးကမင်းထိုးဖြစ်ပေါ်လာရတန်ကိုပဲနဲ့တတုဋ္ဌာယဥဋ္ဌာယဆပြီးတော့ခါရတိဝါမျိုးနေတော့ဤမိမိဖြစ်ပေါ်လာရနေရာကိုမိမိကပဲဝါမျိုးလိုက်တယ်။အဲ့တော့ဒကာသမားတို့ဦးဇင်းတို့စဉ်းစားရမှာကိုယ့်ကိုဖြည့်ဆည်းသွားမှာဝါမျိုးသွားမှာဒီပြင်အရာတွေကဖြည့်ဆည်းမှာဝါမျိုးမဟုတ်ဘူး။ကိုယ့်ရဲ့စိတ်ထဲမှာအမြင်မရှင်းမှုကြောင့်ဆွဲလန်းစရာလို့ထင်မိတဲ့အတွက်ကြောင့်အဲ့ဒီဆွဲလန်းမိတဲ့မြင်လုံးမိတဲ့စိတ်ကပဲကိုယ့်ဘဝကိုဖြည့်ဆည်းမှဆင်းရဲအောင်လုပ်။ဆင်းရဲအောင်လုပ်တတ်တဲ့တရားခံအစ်စ်ကိုလည်းစဉ်းစားတတ်ဖို့လိုတယ်နော်ဒကာကြီးမိုက်မြ။ပြင်ဘက်ကအရာတွေကဖြည့်ဆည်းမှလားမဟုတ်ဘူး။တန်ကိုပြင်ဘက်ကအရာတွေကဖြည့်ဆည်းတာလားသူကနေပေါက်ပွားလာတဲ့တန်ကြီးကဖြည့်ဆည်းတာလား။သူကနေပေါက်ပွားလာတဲ့တန်ကြီးကဖြည့်ဆည်းတာ။ဒါကြောင့်မိမိရဲ့အသွင်းသဏ္ဍာန်မှာဖြစ်ပေါ်နေတဲ့ဒီသိမ့်ပိုင်မှုဆွဲလန်းမှုဆိုတာတွေကသိမ့်ပိုက်ရတာဆွဲလန်းရတာလွယ်သလောက်နောက်ဆက်တွဲပြဿနာတွေဟာအင်မတန်ခက်ခဲပါလားရှုပ်ထွေးပါလားနောက်တွေကဒီမိုက်မြဒါကြောင့်အများကြီးကိုဆွဲလန်းရင်းနဲ့ပေးမယ်ဆိုရင်ဒီပုဂ္ဂိုလ်ဟာလေအခက်ခဲပုံပြဿနာပုံများစွာကိုရင်ဝယ်ပိုက်ပြီးတော့မရှင်းမလင်းနဲ့အဲ့ဒီကြားထဲမှာညစ်သွားမယ်လို့ဦးဇင်းတို့ထင်တယ်ဟမ်ဒီကဒီမိုက်မြအဲ့ဒါလက်ခံလားအေးအဲ့ဒါတိတ်တရဟန်းကြီးတို့လို့ကိုဖြစ်မှဆိုးရတယ်နော်ဒါကြောင့်သိမ့်ပရတာမှလွယ်ပြီမယ်လို့မခက်ဘူးလားအေးအလွယ်မဲ့ရအခက်ကြုံတယ်ဆိုတာအဲ့ဒါကိုပြတာနော်ပြီးရတာများချတော့အကျိုးလည်းရှိတယ်ကောင်းလည်းကောင်းတယ်ဒီလိုတွေဘယ်သူမှမငင်းနိုင်ဘူးနော်ဉာဏ်ရှိတဲ့လူတိုင်းဘယ်သူမှလည်းမငင်းပါဘူးနော်ပြီးရတယ်ဆိုတာကောင်းလည်းကောင်းတယ်ပြီးတော့ဗာလဲအကျိုးလည်းရှိတယ်အဲ့ဒီအလုပ်တွေကြတော့မခက်ဘူးလားဖြစ်တယ်ဖြစ်တယ်ပေးရတာအင်မတန်ဖြစ်တယ်နော်ဦးဇင်းတို့ဇတ်တော်လေးတစ်ခုအမှတ်ရတယ်ကြောက်ပြခိုးတော့ကဘုရားလောင်းကပညာရှိအမတ်ကြီးတယောက်ဖြစ်တယ်ဘယင်ကြီးတစ်ပါးရဲ့ပညာရှိအမတ်ကြီးတယောက်ဖြစ်တယ်ဒီနေ့ကျတော့အဲ့ဒီဘယင်ကြီးစီကိုပရောဟိတ်သားဖာနှစ်ယောက်လာပြီးတော့ကုညော်ကြအဲ့ဒီပရောဟိတ်ကြီးရဲ့သားကခန့်ငင်ငယ်အရွယ်ရောက်ပါသားအဲ့ဒီကလေးကလေမိဘရဲ့ခုံကြီးကိုမြင်လဲမြင်လိုက်ဆွဲလန်းသွားအဲ့ဒါနဲ့အိမ်လေးရောက်ပြီးတော့တမင်မစားဟင်းမစားနဲ့တခါလေဒီမိဖုရားမမရရင်ပေးပါမယ်ဆိုရှိတယ်။ဖြစ်ရပရောဟိတ်ကြီးကလည်းဘာမှမတတ်နိုင်ဘူးချို့လို့လည်းမရဘူးလို့ပြောလို့မှလည်းမရ။အဲ့ဒါနဲ့ကဲငါသားအသက်တော့ဒီလိုနဲ့ဆုံးရတော့မှာသာဘယင်ကြီးကလည်းသူနဲ့သိရင်းနေတယ်ဆိုတော့အဲ့ဒါဘယင်ကြီးကြီးသွားပြီးတော့အကျိုးချောင်းပြောလာ။ပြောတော့ဘယင်ကြီးကစဉ်းစားတယ်။သတ္တဝါတစ်ဦးတစ်ယောက်ရဲ့အသက်ကိုကဲကောင်းပါလေဘယင်ကြီးကစိတ်ကောင်းနှလုံးကောင်းရှိအဲ့ဒါနဲ့ gain ရှိစေငါရဲ့မိဖုရားကိုမိရသားကို9ရက်ပေးမယ်မိဖုရားကိုဘယ်နှရက်ပေးမှာ9ရက်ပေးမယ်တော်တော်ရေရောတဲ့ဘယင်ကြီးပဲအဲ့ဒါနဲ့မိဖုရားကို9ရက်ပေးလိုက်တယ်မိဖုရားကလည်းဘယင်ကြီးကအသက်ကြီးဒီလူလင်ကငယ်ငယ်ဆိုတော့အဲ့ဒီ9ရက်အတွင်းမှာသူတို့နှစ်ယောက်မြစ်တာညှပ်ပြီးနန်းတော်မပြန်တော့ပါပဲနဲ့တခြားတိုင်းကြီးကိုထွက်ပြေးရတာဗျာနော်မိဖုရားစီရင်ကိုစွန့်သွားတာနော်အဲ့ဒီလိုထွက်ပြေးကြပြီဆိုတာနဲ့သိရောဘယင်ကြီးကလေပေးတော့မှခုနှစ်ရက်ဖယ်ပေးတာဟုတ်ဟုတ်လားအဲ့ဒီတော့ဘာဖြစ်တုံးဆိုတော့ဒီမိဖုရားစိတ်နဲ့တမိုင်မိုင်တွေတွေဖြစ်တယ်သင်ကြီးတယ်သင်မန်းတယ်
Now some sega they be the payman, the yukiba payman, are they paupianare? And I know the 3-1, the 2-1, in the town, go to another account and need how to shout it, you see me. And I know the piano grohe, Majiga, within the piano, Pinachi, Majiga, B. Tigisa, Tajong Chita. And I do ye, Jiruji, and Bini, who see who may so be. Do ye bega, do ye let out a Mahayaku. Then be it, Piniga, Dilu, Dilu, me, Dilu, Dilu, Chilo, Dilu, me, Taipi. No? อะไรเนี่ยบาลูก็ตัวเบญญีสิญญีตรงกูเนี่ยเบญญีกูเปล่าๆสั่นเลยสุบิรกาบวยตะเป็นนี่ญะเล่ดิเบญญีเนี่ยชื่อหมอกกูพอพี่แล้วเบญญีกูเปล่าเอ้อนี่มาอิมตันท่านเจริญญะเล่กวยทุกข์ป่าเลยเอ้อล่ะก็บาเลยสุดตรงเลยเนี่ยเล่ติชื่อเนี่ยตันเลยยี้กูตะคาได้จี้ยี้ยินเนี่ยမျိုးชะไล่กูดีวีบาเลยเนี่ยมาเลยลาเลยบ่ล่ะเนี่ยเล่ดิบาเลยญะติชื่อเนี่ยบาเลยชื่อตรงมาผมไม่ได้บะเนี่ยลงไปลงเลยไม่ได้ถูกป่ะเอ้
တယ်ဘေးကနေဝိုင်းပြီးတော့ခါသားနေအဲ့ဒါဘုရင်ကြီးကအာဩပြီးတော့မြည်တယ်ဟဲ့ပညာရှိမတ်တို့လောကကြီးမှာလေဟောဒီတန်လျက်ကြီးကိုမျိုးရတာတဲ့ခက်တဲ့အလုံးမြန်ရှိသေးတာကွယ်တော့ဒီတန်လျက်ကြီးကိုမျိုးရတာတဲ့ခက်တဲ့လို့ရှိသေးလားလေအဲ့တော့ဘုရားတော်ကတယောက်ကိုသင်ထားတယ်အဲ့ဒီတယောက်ကအရင်နဲ့ထပြည်တယ်မှန်လားပါရှိချောင်းပါဗျာဒီပြောစမ်းကွာမှန်လားပါဗျာဒီတန်လျက်ကြီးကိုမျိုးရတာတဲ့လောကမှာပင်းမယ်လို့ပြောရတာအင်မတန်ဖြစ်ပါလေခင်ဗျာစဉ်းစားကြည့်တော့ကိုယ့်ကိုစဉ်းစားကြည့်အခုပြောရဲလားဘာပေးမယ်လို့ပြောရဲလားဒီကမာကြီးဒီလိုတော့ဘာပေးပါမယ်လို့အခုပြောရဲလားဟမ်ဘယ်စဉ်းစားရအောင်လဲဟုတ်လားစဉ်းစားရအောင်လဲဒါကြောင့်32လက်တဲ့တန်လေကြီးကိုမြေရတာလည်းပါလေပင်းမယ်လို့ပြောရတာကပါတယ်လေခတိလို့အဲ့တော့ဘင်းကြီးကစဉ်းစားတယ်အင်းငါပရောဟိတားကိုအင်မတန်ပေးနိုင်ခဲ့တဲ့မိဖုရားကိုငါပေးမယ်လို့ပြောလိုက်တယ်ငါသိခက်ခဲတဲ့အလုပ်ကိုလုပ်တာပဲလို့နည်းနည်းလေးကျင့်နှံ့မှုရပြီးတော့ယောဂနည်းနည်းလေးတက်တာကဖြစ်တယ်။ဟုတ်လား။အဲ့ဒါနဲ့ဆက်ပြီးတော့သူကသိကျင်စိတ်ကပြင်းထန်လာတယ်။ခရီးလောင်းရဲ့အပွက်ထဲကိုတန်းဝင်လာပဲနော်။တန်းဝင်လာ။ကဲအမတ်တို့အဲ့ဒီလိုပေးမယ်လို့ပြောရတာခက်တယ်ဆိုတော့ငါလက်ခံတယ်။အဲ့ဒီပေးမယ်လို့ပြောရတာလည်းခက်တဲ့အလုပ်ကိုရှိသေးလားတဲ့နောက်ထပ်။မှန်လားမရှိပါသေးတယ်ခင်ဗျ။နောက်ထပ်အမတ်တယောက်ဒါလို့ပေးမယ်လို့ပြောရတာချက်တကယ်ပေးလိုက်ဖို့ကကိုဖြစ်ပါလေခင်ဗျာကဲကဲစဉ်းစားတော့စဉ်းစားတော့ဒီကိစ္စမိုင်းပြတချို့ပေးမယ်လို့ပြောပြီးတော့တကယ်ပေးကြလို့ဆိုတော့မပေးတော့အများကြီးပေးမယ်လို့ပြောပြီးမှနည်းနည်းပေးတာရှိကောင်းတာပေးမယ်လို့ပြောပြီးမှမကောင်းတာပေးတာရှိဟုတ်လားဒီကိစ္စမိုင်းပြဂရိတိသလားမတည်ဘူးမတည်ဘူးဟုတ်လားပေးမယ်လို့ပြောရတာကနည်းနည်းလွယ်သေးတယ်တကယ်ပေးလိုက်ဖို့ကြတော့ခက်လိုက်တာမင်းရဲ့တော်သဘောကျတယ်တယ်ဟုတ်တာပဲအေးငါပေးမယ်လို့လည်းပြောတယ်တကယ်လည်းပေးလိုက်တယ်တယ်ဟုတ်တယ်ငါပဲလို့စဉ်းစားတော့ပီတိဝင်လာတော့သောကကအလိုလိုပြောက်တာဟုတ်ရင်းတကယ်မိုက်မြဲအဲ့ဒါနဲ့ယောဂကနည်းနည်းပတ်တာအဲ့ဒါနဲ့သူတိကျင်စိတ်ကိုမမျိုးသိမ့်နိုင်အမတ်တို့အဲ့ဒီတကယ်ပေးလိုက်ရတာခက်တယ်ဆိုတာလည်းငါယုံကြည်တယ်အဲ့ဒါနဲ့ခက်တာမြန်နောက်ထပ်ရှိသေးလားမှန်လားပါရှိပါသေးတယ်ခင်ဗျအဲ့ဒါခင်ဗျားလောင်းရှိတာပါပေးပြီးတဲ့နောက်မှာဝမ်းမနေဘဲနဲ့နောင်တမရဘဲနဲ့ကိုပေးထားတဲ့အမှုကိစ္စကိုဝမ်းမြောက်ဝမ်းသာကြီးကြီးလင်းလင်းနေနိုင်မှုကကိုခက်ပါတယ်ခင်ဗျာ။ဒါပညာရှိစကားများသိတံမှုရှိတယ်နောက်တစ်ခါကြီးမိုင်းများတချို့တော့ပေးမယ်လို့လည်းပြောတယ်တကယ်လည်းပေးလိုက်တယ်ပြီးတော့စိတ်ကမချမ်းဘူးမျိုးမျိုးတွေးမချမ်းသာအောင်လည်းပညာမြင်အောင်လည်းမပြရဲခက်လိုက်တာခက်လိုက်တာဟုတ်လား။အေးအဲ့တော့ဘင်းကြီးကသူ့မှာကွဋ္ဌိဝင်နေတာလေပေးမယ်လို့ပြောတယ်ပြောတယ်ပေးလည်းပေးတယ်အခုပေးပြီးတော့မှသူကဘာဖြစ်နေလဲ။ဆက်သူ့ကပြဿနာဖြစ်နေတယ်။အဲ့ဒီတော့မှအဲဒီခက်တာကြီးငါချူစားပြီးတော့ရအောင်လုပ်တယ်ဝမ်းသာပြီးတော့ဘင်းကြီးရဲ့ယောဂအဲ့ဒီမှာကြောက်တယ်။တပည့်သက်တို့ပြောနေတာကပါလေ။ပေးရတာလွယ်သလား။လွယ်ဘူးခက်တယ်ခက်တယ်နော်ဒီကိစ္စမိုင်းကြီး။ပေးမယ်လို့ပြောရတာခက်တယ်တကယ်ပေးလိုက်ဖို့ပိုခက်တယ်ပေးပြီးတဲ့နောက်နောင်လာမရဘူးကတော့အခက်ဆုံးပါပဲ။ဟုတ်လားဒီကိစ္စမိုင်းကြီး။အေးဒါကြောင့်အဲ့ဒီခက်ပါတယ်ဆိုတဲ့အလုပ်ကိုပဲစူးစမ်းပြီးတော့လုပ်ရမယ်။အဲ့ဒီခက်တယ်ဆိုတဲ့အလုပ်ကလုံတုံးမှစူးစမ်းရပေမလို့ရည်ကြီးမှသူ့ရဲ့အကျိုးဆက်တွေကနိဗ္ဗာန်ဖြစ်အောင်ရောက်နိုင်တယ်။ဒီဆွတ်လွတ်မှုဟာလေနိဗ္ဗာန်ဖြစ်အောင်ရောက်နိုင်တယ်ရောက်နိုင်တယ်နော်ဒီကိစ္စမိုက်မြန်။ဆွတ်လွတ်မှုပမာဏကြီးရင်ကြီးသလောက်အကျိုးပေးလဲကြီးတာပဲ။ဟုတ်လား။ဘုရင်တော်မြတ်စွာဘုရားရောင်ကြီးတော့ဘလောက်ကွန်မြူတယ်လို့ကြားဖို့။ဟမ်။အင်းရောင်ကြီးတော့အပမာဏကတဏ္ဏလောက်လေတဏ္ဏလောက်လေဟုတ်လား။ပဂတိတဏ္ဏလောက်မြတ်စွာဘုရားအကြောင်းမှပြတ်တယ်။လွန်ခဲ့တဲ့ကဘာတသိန်းကပွင့်လဲဘုရင်မတို့ကမြတ်စွာဘုရားကြားတယ်ကြောင်ကြီးတော်ဟာဒီဆက်ကြောင်းတစ်ခုလုံးနဲ့နေရလာရဲ့အလုံးရှိဘူးလို့ဆိုတယ်။ဘုရားရဲ့အကြောင်းနဲ့နေရ
Jat do na re, net de o la re ti bhi ro, om ne le mi ve lo, di lo ti ya lo su. Phaya yin tu wa ne ke ne, yon fa da jima jom tu da le su. Sa le go ne ne lihma ka ve jindu, ho la? Son le se akha runga, son a ta ti kwa cha dwa lo, ya shi re a chiu di kwa cha dwa. Uli lo phaya na unga, vita ne ya zato ma, di ma re, ta ro di di, pindi ro di di, sa di ro kna di lo, son lo so. Kuma di vada ya lo, mana? Sudah dia kongsi dia sudah gak bunga hula. Dia sudah gak bunga gak jadi ni tu. Dia langgak balut tu. Tapi biro ni je cak biro dah tak suai dah. Ngasih malu lo lo ya mana? Dulu bila lo, ada dulu bila waktu kubur kita dah. Dah tak suai dah. Biro mak tu ye di pop yang ni seku. Yang biro awam biro ni je tuk tuk cak biro jual tu jual dua lah. Awam yang dua lah, no? Ni je cak kan biro kau nak tu dulu dah. Ini dah biro tu ye seka ada dulu ni. Belum mudah saya langgar, belum mudah. Tuhnya tahu lah, suka naga. Beluaklah suka. Adi mah belua tu isi dia buat jaga jaya ini usaha lalu. Kalau sahaja dah, ada tu dia kata semua ni tiada lusuh. Enak aku, adi saya lama cibir dong. Aya dana barang ni, cuci aku yau dia sura. Wang tapi dia biji cide lusuh. Ah, orang ada kau ni, no? Isi dia aku kunci salam ya, naimu no? Biar naimu, no? Kau gak paham apa? Kau lari dari mana dia? Kunci salam ya, naimu. Adalah tujuan sanjere, tidak jauh. Tujuan sanjere, kau yang kuat ya, sejauh mana nampaknya sudah. Tidak jauh, tujuannya tu pun, no, hula. Adalah begal sanjere, budanya sudah. Di sunlumu ya, eh, aha, jima yang jima adalah, jece ma, jusi wari menyamai, hula, menyamai. Eri lo begal sanjere mu ya, sanjere ber, loe kuat ya sura, tingpai mu jalo, loe bi melu jece ma bale. แค่เทเจเต้ลูกน้าเลยพี่รู้ลอยไม่เห็นเนาะแค่ช่วงนี้ไม่รู้ที่เรียกมาจะเช่นไม่ยากอะไรด้านหน้าข้างพี่จังสุเนาะเราตีลากันตัวจี้อะเนาะตาวนาเรามาตุเส้นเลือดตุ่มสีเดียวนี่ลูกกีสานี่เด็กเขาละตุเจนุสานุสเวนนุปปีกะทามอ่ะเส้นใดจะสูเรจะทามอ่ะเนาะคุณด้านหน้าพี่เราไปยาวละตีละตีละหาวาเลยจะไม่เห็นสองสีละตีได้หาวาเล สองจีเลยลูกกูสองจีเลยกูกูหนึ่งสองจีเลยเช่นเนี่ยได้ลูกเช่นเนี่ยได้มาลูกเพนเนี่ยสองจีเลยเท่งเต้เนี่ยเป็นได้สองจีเลยเท่งเต้เนี่ยสุดเลยสกาลีเดียมาที่ที่ชายชนะจีมาลูกเช่นลูกมาลูกด่าละลูกเช่นเย็นเนี่ยมาลูกด่าละลูกเช่นเนี่ยมาลูกเดือดสุดเลยรีบไปป่ะสองจีเนี่ยเลยเท่งเต้เนี่ยมาลูกเช่นลูกกูมาลูกด่าให้สุดเลยสองจีเนี่ยกูมาลูกกูเท่งเต้เนี่ยกูมาลูกกูลูลูลูเนี่ยแต่อะไรอย่างเงี้ยตีละสุดเลยเออลูกมิว อ่องเนี่ยลูกขณะลูกจะดูอะไรบ้างเนี่ยอ่องยามาเป็นชีลูมาพูดดีไหมกูมาช่วยอ่องเถอะเอ้าไอ้เมื่อเด็กเด็กเนาะเลยก็ยังไม่เนี่ยเอ้าลูกอ่องเนี่ยอ่องเนี่ยแล้วมาพูดติดเทมีชีวาเลยที่ยี่เดียมีชีวาหูลูกมันเบี้ยวเนี่ยเอ้าลูกมาอ่องไหนเนี่ยลูกเราก็ยังมาช่วยเนี่ยมาลูกเนี่ยลูกเดียวมาอ่องไหนลูกเราไล่เขาละมาเบี้ยวเนี่ยเบี้ยวเดียวมาเบี้ยวไหนมาอ่องไหนลูกเบี้ยวไล่ เอริมาอ้อมในยันสุดเลยที่เขาเคยได้ยินจากมุกวิชาเลยชี้ชี้ทั่วทั่วก็ว่าอีกคนลงมาได้จริงเนาะพวกเราได้ยินไหมเนี่ยเอริมาอ้อมในในกิจสหะที่มันจะเจ้าเสียมกองมุลาเจ้าเสียกองเลยเอริลูกสองจีเดชทิ้งได้เนี่ยสุดเลยตีลาไว้ใส่ยาบุจีเนี่ยเลยเป็นให้มาสองจีบุกว่ามาทิ้งได้บุกว่าเทียรุ่มเบสเยอรุ่นไล่บีเนาะลูกชิ้นลูกไล่มาเบสโยนยิ้มโยนไล่มาเบสสุราจัดเอาเลยกูละ เลยดีตีลาเยอะสั่งจีนไปทุกตีลาชิบูจ้าดอกเลยละขัดละเลยดีเลยดีทุกตีลาชิบูเลยเลยดีเนาะเอริมาสองจีเมฮีทิ้งดิ้งเมฮีตีลาเนี่ยบีจงเนี่ยกูกูเชื่อเอาลูกเมื่อสุโรจ้าละมาแค่กูละแค่ดีเอริเนี่ยมาเลยเป็นเลยใจเนาะแค่จูอุมาเว้ยเฮ้ยเด็กอายุไม่เยอะเลยใจเนาะแค่จูอุมาแค่มาเลยสุดเลยตีลาโกจูจ้าบีดอกสองจีเมื่อสุยเนี่ยกูกูกูจินเนจี กูอาญาเรงาสองสีในเนื้อทิ้งดินในเนื้อสูบีโร่ไอ้ที่เจนนั่งมุ่งเนื้อดังมุ่งดีตีลาพิเดตด้วยเจ้าสมารีรูปยิ่งยาวด้วยตียาน้องสมารีรูปยิ่งยาวด้วยตียาพิเดตด้วยเจ้าแต่จะมีเมียด่าหูนั่งตัวหูอินทันรวยด้วยแต่จะตีลายิ่งจีบุล่ะจีเร่รวยเรื่องสูบีโร่ตัวมันลงเนาะเจ้าเย็นเจ้าแล้วตัวอะไรแบบจำเป็นดีละไหมคุณเรียกมาเราไปเจนดูที่เรามาเดียดานี่เรื่องปกุลิงเราไปเจนยันทันดา ตีลาโกชูเขาเดือดซาเร่บ้านไม่เทมาหูละเรื่องไม่เงียบอีกแต่เดือดสุราเร่เส้นชีเมลูกจิโนไม่เทมุหูละผู้เรียนสุราเร่ชีเมลูกจิโนไม่เทมุหูละไอ้แต่เดือดผู้เรียนสุราเร่
Lobajima. Erari loaded lune, erari loaded lune, erari yamati. Erari loaded lune yamati, no? Erlo genya tanda di lavu, pobia bi solution. Jenny and channel of levy, lama we come up. You know, yes, of yaladega, Ninga de lulu. What they do, yes, Santa Pino Damia will look you here, absurdo, divide that you did at your damn absurdo. Sonda, not divide that you do, not a guy in my idea. Hey, Eddie, so now they are in yellow, if I'm shit to show a color. May any other will allow me to be your army. To a big janet, janla auntie to pop your kettle, janna and dana to jan. Eddie, my idiot, I will be a big hale, ignoring a little yammy, my shenolo. And I ignore my liver town below the army, well, look all the loose. And I beg you to do the Lugumati. If they talk about it, no? Puloga him, what you know, say you know about what you want to know how to own it at a magic. Not the guy in my mia. Some that will some that day of heaven, sing me down, and some down at two are you about my magic. Hold on. And I leave it out to be the one to own it. That you're hunting up. That's why I have a shelter, same beyond. So now, take boom in him, what they would done in a cornea down sheet, a cornea of oil. What they would done it, I would do good. I went to own it. The other of me and a boy, huh? And my young little lamp. And it will all be the three bit of map to win the air with help. Tima Mesopia, Puma Channel, the other of Yopia. It undoes the day, business undoes the day, Baba, they who be at that door the day. Don't those the day, no, we injured the Waka, Maki later, but then no. Baba, Kari. สังฆีเนี่ยเถิงเนี่ยไม่ใช่เป็นมะก้องนาดิผู้ปิโลนี่ใช่แล้วปู่โตดิอีราโตสติดิบวะมาแล้วสู้ยิงยะได้ปิสาโตสติ Uya daddy, but one number one, the man don't know what do, man does the deep, so in yare. Not a very amatui ya, delays. Data waka makilita, madano. Adano mimi ya kama kilita, yen one, a little bit of your day would take the one, yen bido. Thought to go good, they thought the deep, so yay, thought to go good in winning a deep, be my yay. Who looked at it, who bjored at it, and looked at it, and me and no one who did, who I mean, Beetle. Did they look be mother once on you, Miao? Miao, no? You'll be mother once on you, Yadela. You're not going to marry that need of men and I'm a sign of who looks in with Yadala. Miao, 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 who I looked at, who, no? I don't know, Mimi, a gamma, Kilita, me and no one did, and looked at your day, who did the one who I mean, Beetle. ต่อทุกข์ก็ดีต่อสติสู้ยิงอะไรวิญญาณที่เป็นมายาเลยสู้ยิงนี่สมมุติว่าเป็นมามีก็เข้าล่ะมาลุกถ่ายรูปดีกว่าเวลามันอยู่เป็นมาแล้วสิมีชานาบุมาตัดตาที่เสียดีจะว่าลาบีละมาสร้างสีมุมมาทิ้งสีมุมมาตีละเข้าล่ะถ้าจะมาสร้างสีอะไรมาทิ้งสีอะไรเนี่ยลอยแต่เราคิดดีเนี่ยที่ได้บ้านเนี่ยลอยแต่เราคิดดีลูกว่าเราเอ็มดันลอยแต่เราเอาชัดเจนชี้เนี่ยอะไรบ้างเนี่ย เนาะลอยอะไรอยู่อะไรเอ็มดันลอยแต่เราเอาชัดเจนชี้เนี่ยอะไรบ้างเนี่ยเอ็มดันคิดดีคุณอาจจะมาดีไปด้านนั้นได้ถูกหรือเปล่าเนาะน้องจะไปยังไงเนี่ยถ้าอย่างนี้สวัสดีครับตีดีจ้าจ้าไปเนาะกูเลิกทำอะไรมาก้องกูกูไล่เงียบีโร่สู้ยิงยาลิงเนี่ยเป็นมายาลิงเนี่ยถ้าอย่างลอยไปไม่รู้อะไรกูลุ้มยิงเนาะแค่จุ่มลิงเนี่ยลุ้มมายาเนาะจะไปยังไงเนี่ยขับไปไม่รู้จูดาบีโร่ ต้องดีอย่างมาไม่จูดาบีโร่ทิ้งดีอย่างไอ้เรื่องจูดาบีโร่ต้องดีไม่ทิ้งดีไม่สูรุ่งสิ่งกูจีนนั่นไม่อายาไม่กูงาจะมูสีเด็ดดูเดียวบาลาลุตี้ยังบาลีวูปัญญาล้านเนี่ยมันจูเร็คข้างกาจะมีอย่างนี้กูไปไหนได้เลยตัวเราเก่าเลยกูกูได้ตีห้องเราได้ยังไงเฮ้ยแต่ยังต้องดีทิ้งดีอย่างนะครับแค่บีไม่รู้ยี่สิบมาจูมีสิบุระจูมีอะไรสิเด้ ตีลาคุโรตมารีเอตียาจินยาเอตียาชิตเตจีเจเนเนียนเนียนเนี่ยสวาบิอาโฮดาราเรียนยานชีวาเนี่ยเราส่งเลี้ยบันทีกับข้าเรื่องจูดิสเดย์สเดย์ที่รู้ตัวเรื่องสุดเข้าล่ะแต่แกลูกว่าลอยใจเงี้ยสูรุ่งเชียนเนาะขลิ่งเนี่ยขลิ่งเนี่ยเข้าล่ะเป็นเรื่องตามไปเรื่อยมาเป็นตัวเรื่องตีวาเนี่ยตีไปเรื่อยเนี่ยถ้าบีโร่เกี่ยวกับมาสอนนี่มาทิ้งเลยเนี่ยปกุลีอ่ะบีจีเรียนอยู่ใช่จะเดือดสุดเป็นเด็กเป็นเงี้ยเลยเรียนอยู่
नंबर एक अटालू वाला भी कुकुकु सुस्वेरे केयरे सुंचारे भी ना नंबर एक परालू वाला भी का तीरे दूरे का अठंते ही रे भी तुम्हें आगे अठंते ही नहीं रहा कोले तीरा भी तीन कुछ इसे बैठाया फिर ऐसा ले भेद लेने रहा भी तो कहीं मायने हैं कोई अठंते ही यारी लोग बिरोबा हुए जिंगा को इस जीवा दे तो लोग ये अरे लोग परालू वाला भी तो वहाँ ये क्या ये सुंचा अभी दें अठंते ही रे भी वो खाया मावे बोलो ये ना तो कहीं मायने हैं ये अटालू वाला भी परालू वाला भी ना ढांढा भी रे तो छुआ लाये ढांका खाया में ठाउंजा में मुईयो या में हो ना ये ना बाले जोगड़ी भी रे बेबी ये ना हम गाँव ने नहीं आ रहे हो शाउटे थे ताजाम लोए द हो रहा है इसमें या जिसको बने खेती बने याले खेती जावूरे ना जूता ना दोनों जावूरे ना तेरे बेगा बाजू रहा है नियेगा लेना ओरा रूलू के रामा वाबी लुबाया वो ना रूलू जामी मलूदो बाबू नाउंडा यालो भालू निराले लुमें छंचे बीनी ला इधर भालू निराले छंचे बीनी ला बेटा ना रहा क खदलाओ ये ची माँ लोए कुसे ले ले को को अदलो ना ले तब बाप बीरो खबारे सुरे समझी ने ठेंग ठेंग घुमे दसा दसा उपु बीरो जीजे लाओ जोड़ाया भी बुला जोड़ाया भी हो ला ना बाई बीरो ना बाई बाई ची ने सोलो ची समझी ची ने बयान बरांडे ची ना दुए बीरो भी ना ये ना उसमें से मियां दो दुए बुद्वाया ऐसा बाले भावना बाई थाया जाओ ला पिताई पैया उला बिलो बावना वाइन नया या उला बावना सुरा उसे लो तो जो भेज जो जा बस समझा बावना ये विपत्ना बावना ये तो तुम जो इसी आयु कुरे मासे को तिया उन्हीं आउं था बिलो मकाम मुड़े को कुआं था ले तो ये ना समझा को ना छे बोले आयु ने को छे निराई मां छे निरे टाइंगली आयो तो कूल है वो वैसी भी हारी मती नहीं लो ठीक छोड़ दियो दी दियो दोबारा तो आप क्या आओ नहीं नहीं समझा हो ना ऐ इस समझा रहे हुई बात ना जा रहो शे आओ लोग नहीं राम हो शे नहीं रावो दी था इधर हुई बात ना सुना शे आओ लोग डाला शे नहीं रावो दी रहा ये तो बाहमा शे आओ तुम लोग दुआ भीगा निर्लो फै दुआ जी रहा ताजा उसे लो महाजी सुनो ये थे आप सीधे तो मेहमान फिरों सुनो ये बात जो था शे आंगले मतलब ने ये आंगले मतलब ने शे डाबिये डाबी बाजी इमत जा इन्हें ताना ने जीवा हो ना शे आंगले मतलब ने ये आंगले मतलब ने शे डाबिये डाबी बाजी शे आंगलों डो लोबा शे आंगलों डो डोरा शे डाबिये डाबी रो मोहा का डाली रही जो निभोगा है हैं लगाई तो माइन्य शे आंगले मतलब ने ये आंगले मतलब ने शे डाबिये डाबी बाजी ना शे आंगलों डो लोबा ดีคราวนี้เตียถ่ายเนี่ยโลมาดิขึ้นเลยคราวนี้โกว่าเตียเนี่ยแท้ก็หมอบูรอเอเจมูลิญญญกุลิก็ยาผู้ถ่ายเนาะแต่คราวถ่ายก็ไม่ติดมาตีเจก็ไอ้ห่ากูโลเจนนี่ไอ้ห่ายาผู้จะชูซาพี่แล้วเจ็บพี่แล้วเคพี่แล้วลุกย่อนางอ่ะฉวยฉ่อพี่ตีเตียจิตาดิตีเตียแล้วกูโลยามาปิดตาโชนาโกตุอัตตะเนี่ยชาเลยล่ะตีเตียยาเลยล่ะไอ้หลูยาขึ้นเนี่ยโซรีกะนี่นี่นูรุงอ่ะเราต้องมามีนะจะชุบโยเลยเนาะ มันก็รู้ว่าดิรู้ยินยันน่ะดิยาเลยติตะคาไปยาเลยติน้อมยาหลอกเลยแล้วรู้เยอะล่ะดิยาบ่ล่ะยาบ่ดิถูกล่ะเอ้อบาลุนี่ล่ะชิอองตูลุนี่ล่ะวิปัสสนาพุทธะชิอองลุยามาล่ะบ่ถูกชิดาเจตตาตี้ยามาเนาะชิอองลุตัวบาเลยโลภะนี่เกชิอองลุตัวโทสะนี่พอตะคานี้เนี่ยเราคณะกูว่าญิญญีนี้ถ่ายนี่มาโพบีโพเวทนาฤาตุยฤาตวาฤาคติกาอุติชิตโพบีโพทุกขเวทนาฤาเข้าล่ะ ไอ้นี่โดดเข้าวินาฤาโปนน่ะบาผิดทีเปี่ยวฉินน่ะเลยเข้าล่ะเปี่ยวฉินน่ะแล้วไอ้ห่ากูเปี่ยวพูดสุดเลยยีเวเจนเนี่ยอตินตุ้นพี่တော့หมักแกเปิ้ลไอ้เปี่ยวพูดสุดเลยยีเวเจนเนี่ยหมักยามมาล่ะตี้ยามมาล่ะไม่เข้าพูเปี่ยวพูดสุดเลยยีเวเจนเนี่ยตี้ยามหมักยามมาไม่เข้าพูตี้พูดสุดเลยยีเวเจนเนี่ยตี้ยามหมักยามถ้าหากบาเลยสุดแล้วตี้พูดสุดเลยยีเวเจนเนี่ยหมักยามตี้ออกหมักยามมาแล้วเปี่ยวออกหมักยามเปี่ยวหมัก
ပြောင်းလို့ရင်လောဘပြောင်းလို့ရင်ဒေါသတခါတခါကျတော့ပြောင်းလည်းမလုပ်ဘူးပြောင်းလည်းမလုပ်ဘူးဘာဖြစ်နေကဘာဖြစ်နေမှန်းကုန်သိ
chết đạp chết đạp mà không tiêu. Ai đi đâu chết đạp chết đạp mà tiêu bà này, mồ ha, rồi vui bao giờ nào rồi đó, chết nề nào ngủ, tì ha, chết ông lâu đạp ngủ nó, chết nề nào ngủ, tì ha. Ai đi đâu tâm tha bảo là vui bao giờ nào bảo là mà ba, ba chân này, ba cái gì trong này rồi, tất đi ba chân, đi đây ba ba chân này, tất đi ba chân này. Ai đi tất đi cái gì nề, tâm tha về về, ba, con nào. Ai đi tới cái gì này, chi ya chi ya, bò ya thiên sa ya, ai cũng đi bò mà tới đi cái gì gì bì rồi lại đi, ta đi bò gì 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 bì rồi nè đi rồi, xong rồi chi, ai đi vui bao giờ nào cái sa này, à này, đi đi nào về, hổ là tới đi chi này, nào giờ đâu nhà cái TV này đi là, đi vào nhà rồi đi được bò nhá, hổ là, ê, ai đi luôn tới đi nè nè, mà nè về nè nè, tới đi xong là về, mà nè gì, lo ba ra tiền rồi tới chỗ à, nó bù đông mà hà đi cũng mà nè được, nè nhà nè chỗ được. Tại vì tên nhà mà hậu phụ nó, mà nhà mà hậu phụ, hậu là cái mạnh nhà. Mà nhà mà hậu phụ, tại vì số là ba lê rồi. Lô lô để phía nề ra, phía nề ra ở đây, tụ xí giả bố ở đây, tí đi chá chá, măng măng găng găng tí nề ra, ở đây tí. Hậu là, tên nhà số là cái lùm hậu phụ, tên nhà số là ba lê. Tên nhà số là đang là nền chủ thế, mà hậu đá bộ hậu thêm bí rồi, mất hả. Lùm hậu đá bộ lùm lùm tí lệ, giọng này vô mất đê, bông đá này vô mất đê, nhu nhu mất đê, con này xu lệ, nhu nhu mất đê, tên nhà này em đang chê. No, nhìn nào cũng tin nhà phong đó, tin nào mà kiếm chết được đấy, rồi cha bùi mồi. Ừ, tin nhà thì phong đấy, tin nhà tôi đã làm thế này rồi. Đang làm tôi đã gì gì nên đi bùi ra khám mà, thà là để bùi ra chỉ được gì đi đâu thì để cái gì hậu cả. Mà hậu phụ tin nhà khán nào tôi đã làm thế này rồi, lấy nhà tôi bảo về để cái sinh sự cả. Nó là cái gì mà nhỉ? Đó là đi nhà tin nhà tôi, em đang quan cha đấy. Đó đi tôi đã bảo đấy, khi này là cũng khi này là đang khi này là khai đàm mà. Đi đây này dùng dùng đi đi, hết là bảo đấy, đi. Ấy đi luôn, đi cái gì nè? Chú bán thằng nhà chị làm đi chứ gì? Tui làm đi chứ gì? Khán giả làm đi chứ gì? Mình đi khán giả cũng mà chế bỏ đây, chế bỏ đây. Khi sáng này đi ra đi, đi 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 bây giờ nè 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 để xô lô xin, ở đâu mà nè? Vui bao giờ nào xung nè? Thật đi bây giờ là lâu chỉ khu lâu một cái nó chiến trường để cho biết là nó là cái gì mà nhỉ? Ấy đi luôn, đi nè nè à là nè, đi nè mình nè về nè, mình đi vô vô ai cũng đi khoe nhau cũng lại bây giờ nhiều bây giờ, chết đi luôn về nè lại cả. Nên nhớ gì nữa, nề gì nữa. Tại vì nè, cái khăn này, cái nề nào cũng tùy biệt rồi nề ra. Tại vì mà bà ra ngã, tại vì mà bà ra về nè, cái đó luôn nề lại ra. Cái nề nào cũng tùy ra nè, cái đó luôn nề ra nè, tu đó là. Mà tu, mà tu, em mới đang quan sát đấy. Cho chính cái biệt đó toàn nề là luôn nhéo luôn về. Hậu là cái gì mà nhỉ? Ừ, ai đó tại vì nè nề ra nè, cái đó luôn nề ra là về hàng ngàn rồi. Cái đó luôn nề ra là ngàn rồi đấy. Rồi luôn lấy về, ăn luôn về nề ra là phải hổn à? Ừ, cái gì mà nhỉ? Vì thế lúc bên đi ra đó, ưu tiên lúc đấy đi đây mới lo, thì cả các má đôi chị ưu tiên lúc mà bên ngoài này bị đồ hay học biếng đi làm hộ, hộ là cái gì mà nhỉ? Chết luôn đi ra đó. Nếu so với cái đó trong chết luôn mình đi ra này, khi đi ra đi cũng đi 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 bị đồ đi ra, ở đó so với mình lúc trên là này thì cái khi đi ra này, lúc qua cha cái này thì mình lúc đi lên này, nó là cái gì mà nhỉ? Cú được cả má đôi ưu tiên lúc đấy là chết luôn đi ra, khi đi ra cũng mất đi đấy cả chết đó, khi đi ra này cú trên là này là lúc mà phát sinh ở lối này. Khi nề ra cái miêu, cụ thể nào cái miêu, nó khi nề ra cái bà này, cái miêu cụ thể nào cái miêu, ở đây mà biết là cái chi tiết chết, lối mà hủ đi cái gì cả, hậu là cái mày nhá, ta trong khi đó nề ra ha, em biết đang lối này, hậu là khi nề ra cái tí tí nề ra, tí nề nề ra cái đó, em biết đang bao này, khét đi, em biết đang khét đi, ở đây khét ra cái chú sao bị rồi, lối ra này, lối này là một lối mới số bị rồi. Chúng ta mới được ưu tiên được chế độ lưu về nề nhà mới xu hiện đó. Khi nề ra cũng tùy nề ra luôn này, em biết rằng quan cha đó liền. Ở đây quan cha chế, tu cha chế cái này khổ. Chúng ta mới được nhận nào đấy mà, chú này ông cha cũng được cả thằng này cũng được cái gì đó xem chưa? Tu cha cũng được cả thằng này, bắt đầu liền là từ nề xu ra cũng được đi tham đi ông. Nó là cái gì mà như vậy? Chế độ lưu nề ra ấy, khi nề ra cũng tùy nề, xu ra từ bao giờ, bắt đầu quan cha từ nề xu ra biểu biểu. Abhamaro abhidam abhidam abhamaro mizuno abhidam abhamata nami yandi abhamata yathamata Thari chào hữu đấy no? Abhamaro abhidam abhidam abhamaro mizuno abhidam abhamata nami yandi abhamata yathamata Chào hữu đấy no? Atoka minhi bhura vada chibhira kung jang le dhara dhika tha jang lu le dhidu li tì đấy no? Noya tha minhi bhyang le dhara le dhika tha jang lu tì đấy no? Chào hữu đấy mô đại gai mạnh nhé ý, đi cả thằng đi bắt con này đi lại. Abhamaro chết luôn đi, nhưng đi khi mới xóa đi, nhưng rồi Abhamaro đi ra đi.
Abhamadho dhine nirin phini rao dhine jure abhamadha dhyadi Amedham bhajam dhya nevandu yao chenyi achaundi Phini rao dhiti nire dhine nire jure abhamadha di Madhya nevandu yao chenyi achaundi Tu nevandu ko ufle Nyao ji no Abhamadho amedham bhajam bhamadho mejuno bhajam Pamaro pshinirare umadive ne pshitalu nijin sure pamada tiyadi Mijuno barangdi jinye ajaundi Diyari nere paman diyari Rimli biro pshitalu nime suye Pshitalu nijin di mohane nire Mohane nilu shiye lujin diya juye lujin me Majina diya juye mongdi me Chayin lai me machayin tai me Ta pshitalu nijin ajuza mo la Nindu ayu mai niya Chitalu niya ba le chayin, lai me, machayin, tai me Vahadana da bori no, da pa zuma tne bezi am lugu yelu niya sini da bori Hula da gaju mai niya Eri yudang kuwa yin, chayin, lai me suyin da dita langu umti ni Dita bawa yin da phong mandiya li Machayin, tai me suyin, niya langu umti ni Hula da gaju mai niya Da jau pamada sude milayo chenha Pamantiyin ye chao me, bawa yin go tuk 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 biro Shansi re atwa chao